ဟုတ်ကဲ့ကျွန်တော်မာဇရာယင်သင်းကဂိမ်းမှုပါခင်ဗျာကျွန်တော်တို့မာဇရာယင်သင်းမှာရှိတဲ့ကားတွေအားလုံးဟာအမတန်ဒီတိုးကိန်းနဲ့နှီးကတဲ့ထမ်းပေါက်ရွာမှာကားတွေအများကြီးရှိပါတယ်အဲ့ဒီကားတွေကိုကျွန်တော်တို့တိုးကိန်းကပေးနေရတာဒီအမတန်မှများပြားတဲ့နှုံသားတွေဖြစ်လို့ကျွန်တော်တို့မြို့နယ်မာယာကမှာအစည်းအဝေးခေါ်ယူပြီးတော့ညှိနှိုင်းဆောင်ရွက်ခဲ့တော်လဲသူတို့ကဥပဒေနဲ့အညီလောက်ကန်ဆောင်ရွက်ဖို့ပြောတာကိုလက်မခံပါဘူးဥပဒေနဲ့အညီလောက်ကန်ဆောင်ရွက်ရမယ်ဆိုလို့ရှိရင်တိုးကိတ်ဟာကျွန်တော်တို့မြို့အနားမှာလုံးဝမရှိရပါဘူးခင်ဗျာဒါကြောင့်မို့လို့ကျွန်တော်တို့မြို့နယ်မာယာကအစည်းအဝေးမှာညှိနှိုင်းဆောင်ရွက်ခဲ့တော်လဲဘာမှစာပြန်လာခြင်းကြလာခြင်းမရှိတဲ့အတွက်ကျွန်တော်တို့ဒီနေ့မာဇရာရင်အသင်းအနေနဲ့မြို့ရင်းမှာရှိတဲ့ရင်လိုက်ငါးလိုက်ရဲ့ကိုစားကျွန်တော်တို့ဒီတိုးကိတ်ကြီးရှိနေတဲ့အတွက်ကျွန်တော်တို့ကားတွေမှာအင်မတန်နှင်းနာနေတာဖြစ်တဲ့အတွက်ဒီတိုးကိတ်ကြီးကိုနေရာရွှေပြောင်းပေးရေးကိုကျွန်တော်တို့စန္ဒဖော်ထုတ်ပါခြင်းဖြစ်ပါတယ်ခင်ဗျာအဲဒီနေ့ကျွန်တော်တို့စန္ဒဖော်ထုတ်တာလူဝင်အား100လောက်ရှိမယ်ခင်ဗျာအဲကျွန်တော်တို့အခုဒီထမ်းပေါက်ရွာနေပြီးတော့စထွက်မယ်ခင်ဗျာထမ်းပေါက်ရွာနေကျွန်တော်တို့တိုးကိတ်ကိုကြော်ပြီးတာနဲ့ရွှေတစ်ချောင်းလမ်းနဲ့ကျွန်တော်တို့သွားမယ်ခင်ဗျာဘိုးချုပ်မြင်းသီးကြောက်ရုံမှာခရစ်စန္ဒပြပြီးတော့ပြန်လည်ထုတ်ပါသွားမယ်ခင်ဗျာ